အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့ရှင်ဘုံခတူပတ်တန်ကိုပြပေးပါမယ်အလိုတို့ဒီစာဆွဲမယ်ဆိုရင်နောက်ချမ်းကနေစပြီးတော့ဆွဲပေးပါမယ်အဲ့တော့ကုံမခါကိုသားပေးမယ်ကုံမခါကို16လမအစာသွင်းမယ်ပခုံးမြင့်ကို9လမအောက်ကို3.6လက်ပမတီအပေါ်3လမအောက်3.4အထဲကို2.4 3လမနဲ့ဆက်မယ်6စိတ်ဝင်တာနဲ့ဆက်မယ်ကုံမခါကိုတဝဝဝမယ်တူတဝကနေပြီးတော့မှရင်ကိုအဆက်ချမယ်မြင်မတက်တဲလေးထောင်ပေးထားမယ်ပခွန်6ဆိတ်ကနေမှဂျိုင်းမြင်ဆဲပေးမယ်ဂျိုင်းကို3ပုံပုံမယ်အောက်ဆုံးမှတ်ကနေရင်မြင်ဆဲမယ်ဒုတိယမှတ်ကနေနောက်ရင်ကျဲမြင်ဆဲမယ်ပခွန်6ဆိတ်ကနေမြင်မတက်တဲထောင်မယ်နောက်ရင်ကျဲကို9လမ်းမှရင်ကို10လမ်းမှဂျိုင်းကို10လမ်းမှနောက်ရင်ကျဲနဲ့ရင်မြင်တဲ့ကိုပိတ်ကွေးနဲ့ဆက်ပေးမယ်ခါနေရကနေခါဖြေ9လမ်းမှအစာသွင်းပေးမယ်ရင်နဲ့ခါနဲ့ကိုဆက်ပေးမယ်ရင်ကွာမှတ်မယ်အောက်ကို10လမ်းမှဆင်းမယ်တူတလမဆင်းတဲ့နေရာကနေမြင်ဖြောင်းဆဲမယ်ခါနေရာကနေဘယ်လေးစိတ်ညာလေးစိတ်ဒါဆိုနောက်ချမ်းအဲ့တော့နောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူတစ်ခုကိုသွားပေးမယ်အဲ့တော့ပုံစံတူသွားမယ်ဆိုရင်ပခွားနေပြီးတော့မှလေးစိတ်ဆင်းပေးမယ်ရှေ့ရင်ကျဲလေးကိုလေးစိတ်ဝင်ပြီးတော့ရှေ့ချမ်းချိုင်းကိုဝိုက်ပေးမယ်ရင်ကွာရင်ထိတ်ချပြီးတော့မြင်ဖြောင်းဆဲပေးထားမယ်ခါနေရာကနေဘယ်လေးစိတ်ညာလေးစိတ်ကတာပိပိဆိုရင်မလိုကလက်ပင်ပေါက်ကိုဘယ်လောက်ဆောင်လဲဆိုတော့6လက်မဆောင်ပေးထားမယ်6လက်မဆောင်ပြီးမလိုကအထဲကိုတော့အမလိုကဒီမှာမြင်ဖြောက်ဒီလက်ပင်ပေါက်ထိတ်ကနေမှာမြင်ဖြောက်ဆဲမယ်6လက်မနဲ့ကိုပေါင်းခတ်မယ်ပြီးအပေါ်ကိုတစ်ခွဲတက်ပြီးတော့ဆောင်ပေးမယ်ဒါတစ်ခွဲတက်ပြီးတော့မှဆောင်လိုက်တာပြီးမလိုကရင်ကွာတိုင်းမှာအရှိကိုပို့ပေးထားမယ်အဲ့တော့ဒါဒီရင်ကွာတိုင်းမှာပို့ပေးမယ်ရင်ကွာနေမှာညမတက်တက်ထောင်ပေးမယ်မြမတက်တက်ထောင်ပြီးဒါဒီရင်ထိတ်မှတ်ဟုတ်ပြီနော်အဲ့တော့အဲ့ရင်ထိတ်မှတ်ကြီးကိုမလိုကမြင်ဖြောက်ဆွဲချမယ်နော်ဒါရင်ထိတ်မှတ်ကြီးကိုမြင်ဖြောက်ဆွဲမယ်ပြီးပြီဆိုတော့မှအလေကောင်ကိုမလိုပြပြလေးလာပြီးတော့ဝိုင်းလိုက်မယ်ဒါရင်မုံဖြစ်သွားမယ်အပြင်ရှင့်ရင်ကျဲနဲ့ရင်ထိတ်နဲ့ကိုပိတ်ကွင်းနဲ့လာဝိုင်းပေးမယ်နော်ဒါကရှီကူတော့သွားတာကဲဒါဆိုရင်ရှီချမ်းကအပိုင်းတီအပိုင်းနဲ့အဲ့တော့အဲ့နှစ်ပိုင်းကိုညှစ်ချမယ်ဟုတ်ပြီနော်ဒါဆိုရင်ရှီချန်ကဒီလိုနှစ်ပိုင်းခတ်သွားမယ်အဲ့တော့အခုမှဆွဲပြတဲ့အင်ဂျီပုံကဒီပုံစံလေးပါ